ငါပူတင်းမြတ်ဟာကဘာပေါ်မှာအစိတ်အပြင်းဆုံးငါးများဖြစ်ပေမဲ့အရသာကောင်းမွန်ပြီးအာဟာရဓာတ်များပါဝင်ပါတယ်။အဲ့ဒီငါးများရဲ့အသည်၊သားအုပ်အိမ်၊အဆီနဲ့အသွေးတို့ကိုကျွမ်းကျင်စွာဂိုဏ်တွယ်ချက်ပြုတ်နိုင်ခြင်းမရှိဘူးဆိုရင်စားသောက်ပြီးမိနစ်30အကြာမှာသေဆုံးသွားနိုင်လောက်အောင်ပြင်းထန်တဲ့အစိတ်များလည်းရှိပါတယ်။ဒါပေမဲ့အဲ့ဒီလိုအစိတ်ပြင်းငပူတင်းများကိုနှစ်စဉ်တန်ချိန်ပေါင်း6,000ကျော်ချက်ပြုတ်စားသောက်သူများကတော့တရုတ်နိုင်ငံအရှေ့ပိုင်းဖူးကျင့်ပြည်နယ်သားများဖြစ်ပါတယ်။ငပူတင်းများကိုချက်ပြုတ်ဖို့အတွက်လူတိုင်းကိုခွင့်ပြုထားခြင်းမျိုးမရှိဘဲစက်ဖို့မှုဟာကျွမ်းကျင်စွာလေ့ကျင့်ထားရမှာဖြစ်ပြီးချက်ပြုတ်ခွင့်လိုင်စင်ကိုင်ဆောင်ထားသူဖြစ်ရပါမယ်။ငပူတင်းများမှာကိုလာဂျင်မြင့်မားစွာပါဝင်ပြီးအသားရည်ရဲ့အဆိုဓာတ်ကိုထိန်းသိမ်းပေးတဲ့အပြင်အစာအိမ်ကိုလည်းကောင်းစွာတန်ဆွမ်းစေပါရစေ။အမျိုးသမီးများနဲ့အစာအိမ်ယောဂဝေဒနာရှင်များအတွက်အထူးသင့်တော်ပါရစေ။တရုတ်နိုင်ငံမှာငပူတင်းကိုငပူတင်းဆာရှိမီငပူတင်းပေါင်းငပူတင်းနှံ့နဲ့ငပူတင်းဟင်းရီစသဖြင့်အမျိုးမျိုးချက်ပြုတ်စားသောက်လေးရှိတယ်လို့သိရပါတယ်ရှင်။